Zoya. เมียเราโลวิญญาณจิตะไปจ๋าเลยมีบาปิดูดูเดียวชินสีอย่างโหจนเราอนี่เนี่ยอุ๊ยซอกะรอทอุญญุบาเลยเค้าเนี่ยอนาชินซันจีเอาเนี่ยดิแลสะแลวิญญาณไปบาจนเราเนี่ยหน่วยอุตตรายไม่ปี้ซ้องเลยเนี่ยลุลุไตเป้ซ้องกะไตเนี่ยเตเนที่จิตะไล่บาไปโหจนเราอนี่เนี่ยไผ่ขอเองเนี่ยเจซุอะหมายิเตชิบาเลยเค้าเนี่ยเตียมวยเนี่ยยวยกอกเป้ เดี๋ยวเมื่อเนี่ยอตุอย่างยวยกอกเว้ยลูลูอาเนี่ยไต่แค่จะ2023ออกุลาเดิมมาอาจารย์เป็ดซื้ออุสจิ้นป้าแม่อตุอย่างยวยกอกเว้ยโกปิดูลูลูเตยลงอ่ะไอ้ไหนอ้าไหนเนี่ยสั่นจิ้นดอลลาร์ก้านกั่วตั้วจ้ามาဖြစ်ပါတယ်အားလုံးยวยกอกเว้ยအထားမမြောက်ยวยกอกเว้ยပြုလုပ်လို့မရအောင်ကျွန်တော်တို့ရဲ့လူလူအားတွေအတုံးချပြီးတော့စั่นจิ้นดอลลาร์ตั้วจ้ามาဖြစ်ပါတယ် ရွေးကောက်ပွဲကိုဘယ်လိုနီးနှက်မှကျင်းပလို့မရအောင်ကျွန်တော်တို့လူလူတွေရဲ့အားတွေအင်မတန်မှလိုအပ်ပါတယ်။တော်လာရဲ့အဆုံးအဖြတ်2023ခုနှစ်ဖြစ်တဲ့အတွက်ဒီအနာတိတ်စေအောင်စုကဖေဖော်ဝါရီ1ရက်နေ့ဆိုရင်တော့အနာသိမ့်မှု2နှစ်ပြည့်ပြီးတဲ့နောက်ပိုင်းမှာ6လအတွင်းရွေးကောက်ပွဲကျင်းအောင်ပါရမှာဖြစ်ပါတယ်။ အဲ့ဒီကျင်းပါမဲ့ဩဂုတ်လတဲ့မှာစစ်ကောင်စီကဘယ်လိုနီးနေပဲဖြစ်ဖြစ်မဖြစ်ဖြစ်အောင်ရွေးကောက်ပွဲကိုကျင်းပပြုလုပ်သွားမှာဖြစ်တဲ့အတွက်ကျွန်တော်တို့ပါရမဟိုဆန့်ကျင်တော်လာနဲ့တော်လာရဲ့အင်အားစုတွေတရလုံးမိဘပြည်သူတွေတရလုံးလှမ်းနေလေအောင်မြင်းဆောင်မကြဒီအနာဒိတ်စိုးစုကျင်းပါမဲ့အတူအယောင်ရွေးကောက်ပွဲကိုဆန့်ကျင်တော်လန်သွားကြမှာဖြစ်တဲ့အတွက် ယခုခေတ်ကနေပြီးတော့အနာဒိတ်နှစ်နှစ်ပြည့်တဲ့အချိန်ကစပြီးတော့ကျွန်တော်တို့နိုင်ငံလုံးကမိဘပြည်သူတွေတပိတ်မဖို့စန့်ကျင်ဆန္ဒပြဖို့မြေပေါ်အနာပြည်ဆိုင်ရေလှုပ်ရှားတဲ့နီလန်းကိုအတက်တွင်းဖို့အတွက်လူလူတည်ရလုံးရဲ့အားတွေလမ်းမပေါ်ဆူယုံရောက်ရှိကြဖို့တကယ်နဲ့ထဲထို့နှကြဖို့ကျွန်တော်အနေနဲ့ နိုင်ငံတော်ဝင်လုံးကမိဘပြည်သူတွေတည်ရလုံးကိုကျွန်တော်အနေနဲ့နှိုးဆော်တိုက်တွန်းပေးရစီခင်ဗျာဟယ်လိုနီးနှက်မှာရွေးကောက်ပွဲကျင်းပလို့မရအောင်ကျွန်တော်တို့တွေတော်လန်သွားကြမှာဖြစ်ပါတယ်ဒီအတွက်တစ်ခုလိုချင်းတစ်ခုပေးဆက်ရတာလည်းပဲရှိပါတယ်ကျွန်တော်တို့ပြန်ရမယ့်တိုင်းဒေသကြီးခေတ်စနစ်နိုင်ငံတော်အသက်စီကိုတော်တဲ့နေရာမှာ တွေ့တွေ့အသက်တွေ့ပေးဆက်ရမှာဖြစ်ပါတယ်နေရာကြီးတွေ
Nyawa besar kaya bibi, ada bau nyawa le, besar kaya bibi. Nanti besar ni awak mah cebar le, tapi menyedia sebuah le pini le, kala mah selebihnya ada di dua di tiga di selebihnya besar ya awak mah. Tapi awak ni apa sih? Adi mah bujang bukanya le, anak ini seorang. Juga buat jembar mah, macam pih pih ni ni jembar lagi mah. Cenaroh, tolong ayah suri yo. Mila biru dia lama lewe. Cawe tolong muri go. Tini ama, tadi cici ni ye ye wen wen. Tapi buat wen tuan mesuai no. Juga buat macam ni, anda tahu lama tamat jauh bu. Nyeru tolong ayah biru loji ni anak ini cenaroh dia lebi do. Jauh tapi buat dua mah cebar eh. Tolong bima. China ni gore, alung alave. Ni lala nyomake le perut bidangsu di sana ye go, di deh cima. Tapi ni nte, ada ni jine, yang jauh cing caya bi pibah ye, alung a. China ni gore, alung ni jauh caya alung, cina ni nte, terlele jauh caya ni ni gong cuma ni kena. Alung Jesus cima le, mana ye bi bagi ni? Don't you call up? He said,